တော့ညမလေးတွေမွေးနေ့ဒီစင်မှာတကယ်ရွေးပေးမငယ်အဲ့ဒါရွေးပေး38သိန်းဆိုရင်50ရာခိုင်နှုန်းလျှော့ရင်ဒါဆိုလို့ရှိရင်16သိန်းခွဲပဲကြာတယ်55သိန်း5000ကို50ရာခိုင်နှုန်းလျှော့ရင်28သိန်း8000အရန်တက်တော့မပြေဘူး3ယောက်3ယောက်ကိုတော့မှ3ယောက်လုံးမှ100မပြေဘူး100မပြေသေးဘူးမညီမလေးဘောင်ချာဖွင့်ပေးပါဦးကိုပြင်အဓိကမိသားစုဆိုတဲ့အရာကအရန်ကိုကြီးမားတဲ့ဒါချစ်ချင်းမြတ်တာတစ်ခုဖြစ်တဲ့အတွက်ချစ်ကြတယ်အခုချိန်ဒီလူယိုကြီးဖြစ်နေရတဲ့အကြောင်းရင်းရလဲအဲ့ဒါတွေပါတာပေါ့နော်ကိုမိသားစုပေါ်ကိုအရင်ဆုံးကိုကပြည့်စည်ပေးနိုင်မှဟိုကိုရဲ့အိမ်တော်ဘက်ပေါ်လဲဒါဖြည့်စည်ပေးနိုင်မယ်ဆိုတဲ့စိတ်တစ်ခုပေါ့တော့ညီမလေးတွေမွေးနေ့ဒီဇင်ဘာကျွန်တော်ကဒီဇင်ဘာမောင်နှမ3ယောက်ကိုကျွန်တော်ကဟိုတရက်နေ့မှာကအငယ်ဆုံးလေးမွေးရာပြီးတော့လာဝတ်မှာကျွန်တော်ပြီးတော့လာကုံကညီမအလက်လေးဆိုတော့အဲဒီဇင်ဘာမောင်နှမ3ယောက်ဒီဇင်ဘာလုံးပြောစရာကြီးပေါ့အဲ့တော့သူတို့လက်ဆောင်မပေးရသေးဘူးအဲစဉ်းစားရပါတော့ဒီလေပသိန်လေးရောက်တုံးဆိုတော့အဲကျွန်တော်ငကက်လေးလက်ဆောင်ပေးမယ်ပေါ့တကယ်လားအဲတယောက်က24နှစ်အာတယောက်က21နှစ်ဆိုတော့တကယ်ရွေးပေးမငယ်အဲရွေးပေးရွေးပေးတဲ့ဟာကိုအာဝေဝါမယ်ဟုတ်เนาะအားပေးခြင်းလုံးလို့အဲကျေးဇူးတင်ပါတယ်ဟုတ်ဒါလေးဆိုလို့ရှိရင်2ဝေးလေးပေါ့เนาะဟုတ်ဆိုကြ2မျိုးဝေးလို့ရတယ်ဒါလေးเนาะဒါလေးဟုတ်တယ်ဟုတ်တာပဲ2ဝေးလေးတခါလေးကြာရင်အပေါ်ဟာလေးပဲဝေးလို့ရတယ်တခါလေးကြာရင်ဒီလိုတွဲလောင်းလေးဝေးလို့ရတယ်ဒါလေးဆိုနွဲ့နွဲ့လေးဖြစ်သွားတယ်เนาะပို့ပြီးတော့မင်းကလေးပူဆန်2ဝေးအောင်မဟုတ်3ဝေးဝေးလို့ရတယ် promotion ရှိရမှာ30 31တတိတတိအလဲ0ဟုတ်တယ်မလားဟုတ်တယ်အလဲ0အစိမ့်တွေကအလဲ0ကတခါမှမပေးဘူးတကယ်ဟုတ်တယ်ဒါဒီတခါပဲပေးရဆိုတော့အဲတည့်ရနေ့ထိပဲရမှာပေါ့နော်တည့်ရနေ့ထိပဲရမှာအခွင့်ရ59သိန်းကို50ရာခိုင်နှုန်းလျှော့ရင်ဒါဆို29သိန်းပဲကြမှာဟာအရန်တန်သွားပြီဟုတ်ဆိုတော့ဒါလေးဆိုအရန်တန်တယ်ဘာကြောင့်လဲဆိုတော့ကျွန်တော်ခုနပြောမမငင်ပြော3 way ဝေးလို့ရတယ်ဟုတ်တယ်အဲ့ဒါဒီလိုမျိုးလေးဆိုပို့ရှည်သွားတယ်ထဲထဲလည်းထဲလို့ရတခုတည်းလည်းဝေးလို့ရဟုတ်တယ်ဒါစိန်ဂရီနဲ့ပထမဆုံးစုံစည်းမှုပြီးတော့ဒါကျွန်တော်မှမမငင်နဲ့လည်းပထမဆုံးတွေ့ဆုံမှုပါခင်ဗျာဥပစင်ဥပစင်တော့တိနေရကြာဘူးတိရပါဘူးဒါအခုဒါဟိုအတွက်ပါတွေ့လိုက်တော့ဒါအခုသားတွေပြောသလိုတကယ်တော့ဒါမမငင်ရန်လှတယ်လားတခုပဲအပြင်မှာပူလာတယ်ဟာကဲကိုသဘောကောင်းတယ်သဘောကောင်းတယ်အမဈေးလည်းလျှော့ပေးရခုနကျွန်တော်ပစ္စည်းတွေဝယ်တော့လည်းဈေးလျှော့ပေးရမငယ်နောက်နေအောင်မရတော့တကယ်ယူပါအစညီမလေးနှစ်ယောက်ကိုပဲပေးမယ်ဆိုပြီးတော့နောက်အမေယူတော့ပါထည့်ယူပါဈေးထက်ကိုတန်တယ်တန်တယ်ပြီးတော့ဒီရတယ်ပရိုမိုရှင်းကာလာလေး3ရက်ဆိုတော့လေကျွန်တော်တို့ကအလဲ0လုပ်ပေးထားတော့ကြာ 0% ဆိုတော့မစိုးအဲ့ပြောကျွန်တော်ပြောင်းလဲတချို့ကြတော့လဲလဲထစ်တယ်ဝစ်ချင်ကြတာ哦အဲ့တော့အဆင်ပြေတယ်ခင်ဗျဟုတ်ဟုတ်ကဲ့ပါဒါလေးလေအခုညီမလေးငငယ်လေးကြီးကြတယ်ဒါလေးနှစ်ပုတ်လေးတော့ဒါလေးဆိုလည်းမရိုင်းဒါဆိုရင်38သိန်းဆိုရင်50ရာခိုင်နှုန်းလျှော့ရင်ဒါဆိုလို့ရှိရင်18သိန်းခွဲပဲကြတယ်အရန်တန်တယ်50ရာခိုင်နှုန်းတော့လျှော့ပေးရဆိုအရန်တန်တယ်နော်ဟုတ်တယ်18သိန်းနေပြီမမ10ကျော်နဲ့လေးထည့်ပြီးကြွားအဲ့တော့မထူကျွန်တော်အမီတော့ပါတစ်ခါလေးဝယ်သွားလိုက်တော့လို့အဲ့ဒါဆိုရင်ကဲကဲမီးတွက်ကဆိုတော့အမီကတော့50ကျော်50ကျော်တန်50ကျော်ဆိုတော့ကြီးကြီးလေးမှဖြစ်မှာเนาะမီးတွက်ကလေးအမီဆိုတော့ကြီးကြီးထည့်ထည့်လေးပွဲတက်တွေပါတယ်တော့ပေါ့ကြီးကြီးထည့်ထည့်လေးဆိုရင်ဒီလိုကြွားကြွားလေးရှိရယ်ဒီဟာလေးဆိုရင်စုစုခဲခဲနဲ့ကြွားကြွားလေးဟုတ်ဒါလေးဆိုလို့ရှိရင်အဲ55သိန်း5000တော်တော်ထည့်တယ်ဒီဟာလေးတော်တော်ထည့်အဲ့ဟာကို55သိန်း5000ကို50ရာခိုင်နှုန်းလျှော့ရင်29သိန်း8000အရန်တက်တော့မပြေဘူး3ယောက်ဆုံးတော့ကိုတော့မှ3ယောက်လုံးမှ100မပြေဘူး100မပြေသေးဘူးကဲဟုတ်တယ်ကျွန်တော်တသက်ထက်လျှော့ပြီးမှမလားလျှော့ပြီးတော့ပါတပ်ပြီးဈေးစစ်တာကဲအဲ့ဒါဆိုရင်ဟိုဘောင်ချဖွင့်လိုက်တော့ဘောင်ချဖွင့်လိုက်တော့မယ်နော်ဘောင်ချဖွင့်လိုက်တော့3ယောက်စာအတွက်မညီမလေးဘောင်ချဖွင့်ပေးပါဦးကိုပြင်ကျေးဇူးတင်ပါတယ်မာတကယ်ကြီးယူမှာပေါ့တကယ်ပေါ့မာရှင်းမှာအမမ50ရာခိုင်နှုန်းလျှော့ပေးထားတယ်စစ်ကြပါမမဈေးရတယ်လုံးဝစစ်ကြဟုတ်တယ် 50% off ဆိုတန်တယ်တော်တော်တန်တယ်တန်တယ်ပြီးဒီဇိုင်းအပေါ်တန်တယ်အကျွေးတင်တာဟိုမနစ်ကတော့ကျွန်တော်တို့ပတ်စံအေးလေးပေးတာပေါ့နော်အဲ့တော့ဘာပြောသူတို့အတွက်လဲဒါအကျိုးရှိမယ်ဟလာအသုံးဝင်မယ်ပြီးတော့ကြတော့ဒါကျွန်တော်တို့ဟိုပြန်ရောင်းရင်လည်းပတ်စံပြန်ဖြစ်မယ့်အရာမျိုးကိုကျွန်တော်ကသူတို့ပေးခြင်းစိတ်လေးဖြစ်သွားတာပေါ့မနစ်ကတော့ကျွန်တော်မွေးနေမှာအမေကတော့ကတော့ပြစ်တယ်ဒီနေ့လာဒီမှာစိန်ဂရီကနေဒါငကက်လေးခုနတန်တယ်ဆိုတော့ကျွန်တော်ဝယ်ပွဲပြစ်သွားတယ်ခင်ဗျာ။တို့တော့သိမပေးရသေးဘူးခင်ဗျာနော်။ဒါပေမဲ့ဒီဟာကြည့်ရင်တော့တို့သိမှာ။သိပါပါ။သိပါမှာ။ဒါပေမဲ့ကြိုပြီးတော့ပေါ့နော်အရင်ကြိုပေးထားရမယ်ဆာပရိုက်စ်ဖြစ်အောင်လို့
เนาะมันเนี่ยนั่งนี่อามวยอ่ะพี่แล้วญาติมาลีนี่ก็ปีเมมวยนี่บาญาสอแล้วนั่งนี่ดีแหละเว้ยเช่นน่ะแล้วတော့โหตูตะคู่อยู่2คู่อยู่ไอ้ที่แหละตูนั่งนี่แหละเว้ยเช่นเนี่ยแล้วတော့อเม่ด้วยบาอยู่มั้ยสอพี่แล้วเช็ดๆบอกชาพ่นเลยสอတကယ်တန်လို့ပါကျွန်တော်ခုနပြီးတော့ကျွန်တော်ခုနပြောသလိုမမငယ်ရွေးပေးတဲ့ပစ္စည်းလေးတွေကလည်းဒါကျွန်တော်တို့ဘော customer လို့တယောက်လို့ပဲကျွန်တော်တို့အသေးချာလေးရွေးပေးတယ်ပဲပစ္စည်းလေးကပိုတန်တယ်ပြီးတော့ဈေးကလည်းကျွန်တော် 50% off ထိအောင်ပေးရဆိုတော့မစိုးဝယ်တင်တယ်အဲဒါကြောင့်ဝယ်လိုက်တာဟုတ်ဘာလို့လဲတော့ဒါသူကလည်းဒါဟိုတွေ့ချင်နေတာကြာပြီအခုတွေ့လိုက်တော့လည်းဒါကသူကတော့ပကောင်းနေတယ်ဒါအမှတ်တရဖြစ်သွားတယ်ပေါ့ကိုရာဟောဒါဒါပြုံးချိုပြီးဒါပချိုက်ပြီးသားလို့တပည့်ကြီးကကောက်ပစ္စည်းကိုကြားဘူးလားအာဒီကနမေကြီးမင်းသားချော်နော်အဲကိုမအပြင်မှာပိုတော့မချော်သေးတယ်ရုပ်ရှင်တွေကချင်းချင်းမြောက်ပြီးတော့ပြီးကြမှာဆိုတော့ဇာတ်တန်းတွေပေါက်ဇာတ်တန်းတွေအရန်ပေါက်နေရနော်အမငယ်အိတ်ကအရန်ကိုကြည့်ကျင်နေရဒီမှာရုပ်တိုးတွေထွက်ချလာတော့မကြည့်လိုက်ရဘူးဖြစ်နေရကြားအောင်တော့ကြည့်ပဲခုနမေးထားရုံပင်နေချမှာလည်းမချခင်တော့ရအောင်ကြည့်မယ်ကြည့်ရမယ်ဘာလို့အရန်ဟုတ်နေရအိတ်ကနော်မအားတာများတာပေါ့နော်ကိုမကြတာလေဒီစပါဘောပေါ့လေဘာမှတော့တော့ရတော့အဲ့အမှတ်ကြလေးရအောင်ဘယ်လိုလဲရောကြည့်ပြီးပါလဲဘာမှမကြည့်လိုက်တာအဲအဲ့လိုမျိုးရတော့မရှိပါဘူးကျွန်တော်တို့ဒါမွန်နမရဲ့ထုံးစံတော့ငငယ်တုန်းကတော့တောင်းနေတောင်းမတဲ့ကြဘူးရန်နေဖြစ်ကြအကြီးလာတဲ့ခါကျတော့ဒါမွန်နမဆိုတာဒါသွေးဆိုတာဟိုဘလိုဓာတ်နဲ့မှဖြတ်လို့မရဘူးလीနော်ဆိုတော့ချစ်ကြပါတယ်ကျွန်တော်တို့အဓိကမိသားစုဆိုတဲ့အရာကအရန်ကိုကြီးမားတဲ့ဒါချစ်ချင်းမြတ်တာတစ်ခုဖြစ်တဲ့အတွက်ချစ်ကြတယ်အဲ့တော့ဟိုဒီနေ့မှလည်းဒါမွေးနေ့လေးဆိုတော့ဒါခုဒီစင်မှာဟိုကျွန်တော်မွေးနေ့ကတော့ပြီးသွားပြီအလမလေးမွေးနေ့ကအခုဒီနေ့ဒီနေ့ဆိုတော့အဲ့ဒါသူ့ကိုလည်းဒါမွေးနေ့လက်ဆောင်ပေးရင်းနဲ့တယောက်တည်းပေးရင်မကောင်းဘူးဆိုတော့2ယောက်ပြီးတော့ဝယ်ရင်ကနေတန်တော့ကြတော့မတူပါဘူးအမေတော့ပါတယံပေါ့အဲ့လိုမျိုးပါဟိုပတ်စံစုထားတယ်လည်းကနေပြီးတော့ဝယ်ပေးရတာပေါ့အခုချိန်ဒီလူမျိုးကြီးဖြစ်နေတဲ့အကြောင်းရင်းကလည်းအဲ့ဒါကြီးပါတာပေါ့နော်သူတို့ကြောင့်ပေါ့ကိုမိသားစုပေါ့အရင်ဆုံးကိုယ်ဖြည့်ပြည့်စည်ပေးနိုင်မှဟိုကိုယ့်ရဲ့အိမ်အောင်ဘက်ပေါ်လည်းဒါဖြည့်စည်ပေးနိုင်မယ်ဆိုတဲ့စိတ်တစ်ခုပေါ့အဲ့လိုကြောင့်ပါခင်ဗျာဒီမားရီကတော့သူ့ကိုစစောကိုဥတူကြတာအဲ့လိုတော့မရှိဘူးသူကဘယ်သူနဲ့သဘောမတူဘူးဘယ်သူနဲ့သဘောတူတယ်ဆိုတော့သူတို့ကမရှိဘူးအဲအဲ့ဒီအရာလေးတခုတော့ချစ်ဖို့ကောင်းကြတယ်ဟုတ်ဟုတ်ကဲ့ပါအမကြီးအမိရာတကယ်ကိုဒုတိယမိခင်ပဲเนาะအကုန်လုံးညီမလေးအတွက်ကိုအမြဲတမ်းဦးစားပေးတယ်အဲသူအနစ်နာခံတယ်ကို့အတွက်ပဲချိန်တိုင်းတွေးနေရတာအပြင်ကဘေးကကြီးတဲ့သူတွေတောင်သတိထားမိလောက်အောင်ကူဆက်စေတဲ့အဲတည်တာစေတဲ့ချစ်ချင်းမြတ်တာမျိုးပေါ့ဒီဟဲရောကြာတော့မိုက်ကြာလို့ပြောတော့ကောင်းမတူလို့မတည့်တဲ့ချိန်လို့ရှိမတည့်အောင်မရှိဘူးအတက်กว่าတော့လေငငယ်တုန်းကအဲငငယ်သူငယ်တန်းတုန်းကအတန်းထဲမှာမငငယ်အနိုင်ကျင့်ပြီဆိုလို့ရှိရင်မမကြီးကအလေးတန်းចောင်းသူကြီးပေါ့အဲ့မှာလေးတန်းအဆောင်ကိုသွားပြီးွားရင်အဲသူ့ကိုသွားပြီးတော့ဟိုဖိုက်တာသွားငှားတာပေါ့နော်ငှားရင်သူကသူငယ်ချင်းအုပ်စုနဲ့သူရောက်လာပြီးတော့အဲ့လိုမျိုးဟာငငယ်တွေကအရင်ဆောင်ရှောက်ကကွယ်ရကောင်းမှုမဆက်ဆံမယ်နည်းနည်းကြောက်ပါဟုတ်ကဲ့ပါကောင်းပြတ်တော့ဒါဒီမားတွေအတွက်ဆိုရောကွာဘလိုလေးရောကွာအဖက်တရားရှိတယ်ဘလိုလေးရောကွာပါအဲကျွန်တော်ကဟိုငငယ်တုန်းကရန်ဖြစ်ခဲ့တဲ့အချိန်ကာလတခုပဲကျွန်တော်ကဖြတ်တန်းခဲ့ရတာကျွန်တော်အသက် 18 နှစ်လောက်ကျွန်တော်ဟိုအကြောင်းလဲပြီးပြီးတော့အချိန်မှာကျွန်တော်ကရန်ကုန်ပြောင်းလာပြီးတော့ကျွန်တော်အလုပ်လုပ်ဖြစ်တာ哦လုပ်ဖြစ်တော့သူတို့ကမန္တကျွန်တော်မန္တလေးရအောင်ဇာတိကမန္တလေးမှာသူတို့ကကြံခဲ့တော့ကြတော့ကျွန်တော်တို့အဲ့မှာနည်းနည်းအနေဝေးသွားကြအနေစိမ့်သွားကြတယ်ပေါ့နော်အဲ့ဒီအချိန်မှာသူတို့ကိုကျွန်တော်နည်းနည်းဟိုကိုစူးစမ်းမှုလေးနည်းနည်းအရာထင်လာတဲ့အခါမှာတော့ဩဟိုအမေကအစရန်ကုန်လေးလိုက်ခဲ့လိုက်ပါတော့ဆိုပြီးတော့ဟိုရန်ကုန်မှာထားပြီးတော့မှအခုနောက်ပိုင်းကျမှဒါကျွန်တော်လူကြီးတယောက်ဖြစ်တဲ့အရွယ်ကျမှပြန်ရောက်လာတာဆိုတော့သူတို့တွေနဲ့အမတ်တရားငေဘွားတန်ရောစင်လေးပဲရှိခဲ့ကြတာတကယ်အသက်ကြီးလာတဲ့အချိန်ကြတော့မှဟိုပြန်ဆုံကြတဲ့သဘောမျိုးပေါ့နော်တခါတလေပြန်ပြစ်တာမျိုးတော့ရှိတယ်ဒါပေမဲ့အနေတော့စိမ့်သွားကြတာပေါ့အခုကြီးလာတော့အတူတူနေပြတော့ကြတော့ဟိုပုံမင်းလင်းလင်းတော့ရှိကြတာပေါ့တရားမယ်တရားဟုတ်ဟုတ်ကဲ့ပါဟုတ်မနေ့ကဆိုလို့ရှိရင်တိုင်ရွန်လာတယ်နော်တိုင်ရွန်ဒီနေ့31ရက်နေ့မှာဒါ Happy New Year နေ့မှာကျွန်တော်ပြီးရင်မနက်ဖြန်မှာလဲဒါကျွန်တော်တို့ဒါအရန်ချစ်ကြတယ်ကိုရင်းဝေရန်လာအောင်ပါဆိုတော့ဟိုလာခဲ့ကြပါပြီးတော့ဒီ3ရက်မှာလဲကျွန်တော်တို့ကအလဲ 0% လုတ်ပေးထားတာဖြစ်တဲ့အတွက်ပြီးတော့ဒါမမငယ်ကိုယ်တိုင်ကလဲဒါကျွန်တော်တို့ဒါ customer တွေကိုကျေးဇူးတုံ့ပြန်တဲ့အနေနဲ့ 50% off ပါသူကပေးထားတာဆိုတော့ကျွန်တော်တို့ဟိုဈေးတွက်ပြီးတဲ့ 50% off ဖြစ်သွားတဲ့အချိန်မှာတကယ်ကိုတန်လွန်အားကြီးတဲ့ဈေးရတာဖြစ်တဲ့အတွက်ကြောင့်မလို့တကယ်ကိုလာခဲ့ကြပါเนาะပြီးတော့ကျွန်တော်တို့ကတကယ်ဟိုဒါဟိုစိန်စစ်ဆက်တင်းနဲ့ကျွန်တော် certificate ပါပေးလိုချင်ပေးတာဖြစ်တဲ့အတွက်ကြောင့်မလို့ဟိုယုံကြည်စိတ်ချစွာနဲ့လာဝယ်လို့ရပါတယ်
ไอ้ตัวเลยลาเกจ้าบ้ามันเป็นที่เลยเจนดีอ่ะทีนี้ถ้าโอ้ลาไม่ปริดดีคัสเตอร์มาไอ้ตัวเลยจนเราก็งอมมูลิปิซิลีปยาวิบามีลูกเนาะไอ้ลาเกจ้าพี่ขอบาร์ครับเนี่ยซึ่งอีกเรื่องถ้ามีเนี่ยมีมาตั้งนานแล้วอันแนวรอถ้ามีเนี่ยผู้สาวนี่จ้าในงานตั้งปีที่บ้าปูปีรอยังทายปอนเนาะไอ้ที่มาตัวชูคัสเตอร์มาไอ้จ้ารอลุงอยู่ออนไลน์อันนี้ปีอ่ะมวยเด็ดผู้โอ้แต่จีเวอร์ลีเลชี่เอลุงอยู่โซไลน์มาต้องเด็ดผู้มาเล่าเด็ดผู้ปอนเนาะทำไมตัวซึ่งอีกมายังเวจินเนี่ยซึ่งอยู่ยังมีอันนี้มาลาดิวลาแต่ช่วงมียาวดีเรียนมิวริสเองมาลาดิวลามาลาดิวลาต้องสุดใจปอนอ๋อส่วนมากเลยว่าจิมนี่ก็จะเนี่ยลงสูรุษีเนี่ยทำเมนเดลิโอนั่นล่ะค่ะเราโดยยาวปีตัวบีจริงจริงขาขายาวได้ปอนอ๋อปีว่าลูกศิษย์เนี่ยถ้ามอลมีไอเปย์ดามจีดาชิเล่ซาดิพีแต่มิวยาวปีส่วนนอดาจริงจริงขาขายาวได้นั่นล่ะชาต้องล่ะชาเรายาวได้ส่วนที่ประเทศบังกาคัสเตอร์มาเรียเลยยังฟิกคอเลยต้องสุดใจด้วยจ้ามังเอประเทศเราลาวาเอถ้าพี่ว่าลูกศิษย์เนี่ยมังเอรู้ลี่ยังไงเช่าเยอะคนนี้สิเอ็มอ่ะมอลมีไอกาคัสเตอร์มาเรียสิยาวลาเกบามีสโลเซอีกรียาถ้าเป็นมิวตัวก็เกษตรมาเรียวจีสุดตรงเปลี่ยนเนี่ยนี่เนี่ยกูยังขอใจเลยเกษตรมาเรียวจีสุดตรงเปลี่ยนปีจีเนี่ยนี่เนี่ยซีซันเต็ดคู่มีเนี่ยจูด้วยปอนอ๋อแต่มิวรายตัวถ้ามีเนี่ยกำมันเนี่ยฮาริตคู่มีเนี่ยซีซันปีจีเดปีจีเดเทมมากูดีดีข่าวการอ๋อเลสซีรู้ว่ามันอ๋อคริสต์มาสมาเยี่ยมเลยแต่ข้ามาเลยมันเล่าผู้เดียวจีไม่ปีอ่ะแต่ไม่เออประเทศยังเกษตรมาเรียต้องสุดใจประเทศยูไลน์เลยเลสซีรู้เล่าปีว่าสโลอันเนี่ยอีเซนชั่นเล่าไรเดียวปอนอ๋อถ้าเดี๋ยวนี้ที่เราเลือกที่เราไปทำอะไรปีนี้เลยมันเหรอว่าที่ชื่อมันเรียกมันยังไปตามจีตาชีเลยตรงอะไรที่ตลาดที่มีเรื่องมาเวเรลูดิโอที่สมัยนั้นสักเช้าที่เวเกเรลูดิโอคนลงเนี่ยนี่ถ้าติ้งมาง่ายเราเนี่ยนี่วิจัยติ้งง่ายอะจีสุดตรงยังไงง่ายเสียเสียเอาก็มีอาบุญเรียนตาสว่างปนอ่ะสรอกูที่เขาประเทศป่าวินเรากูตัวมีมีเรื่องจะเลยที่นั่นล่ะจุ้ยมาจะติ้งง่ายเราแทบๆปีอ่ะจีสุดตรงยังมาว่าสรอที่ติ้งง่ายเรากูเจ็ดที่การทูกุ้งกูออนไลน์งานนี่พี่โอ้มาเวดเดลูมาย้ายไล่เด็ดตุ้มอยู่มาชี้อ่ะที่ติ้งงานของการทูกุ้งเนี่ยจู่มีเรื่องอย่างนั้นล่ะเขาบอกไม่รู้เขาบอกว่าจิตใจจะมาเลย